ခုကျွန်တော်2020ခုနှစ်ပြည်သူ့ရေးတဲ့ပုံမှာပြည်သူ့ဝန်ထမ်းတွေအားလုံးရုံးမတက်ကြလို့ရှိရင်ဒီအဆိုးရွားချက်တွေကပြိုလဲပြီ